ပြောနေတတ်တာပေါ့ကျွန်တော်ရဲ့ဝမ်းနည်းမှုတွေကိုအဲ့လိုမျိုးဖုံးကွယ်ဖို့အတွက်ကျွန်တော်ပျော်ရွှင်ခြင်းဆိုတဲ့ဟန်ဆောင်ခြင်းနေလည်းအဲ့လိုပဲနေရတာပါသူ့ချီတုံတော့အဲ့လိုစိတ်ညစ်တဲ့ပုံစံမျိုးလုံးဝပုံတကယ်တူနာပြောလို့စိတ်ထဲမှာတော့ဘယ်လိုပဲပြေကျွန်တော်တို့အများနဲ့ live ပြီးစနေနောက်နေတော့အချိန်နဲ့ခဲ့ရဒါကိုကောင်းစစ်သွေးအတွက်ဒါကျွန်တော်ရဲ့အကိုကြီးချစ်ကိုကြီးဒါပါဝင်တရုတ်ဆောင်တဲ့ယုံကြည်ကားဆိုတော့ဒါချစ်ကိုကြီးကိုလည်းလာအားပေးရင်ပြီးတော့ပေါ့ဖီမင်းကစီစဉ်ထားတဲ့ဒီကိုပွားရုပ်ရှင်ကိုကျွန်တော်အရန်ကြည့်ခြင်းနဲ့တေချာစီစဉ်ထားတေချာရိုက်ကူးထားတာဆိုတော့အဲအကြောင်းလို့ကျွန်တော်တက်ရောက်ဖြစ်တာပါအဓိကတော့ဒီမှာကျွန်တော်ကိုအားပေးတာလာပြီးတော့အားရှိပါပြီကိုကြီးလေးလာအားပေးရောဟမ်ဒီဒီသတ်သတ်ပြောမလွဲနဲ့ကျွန်တော်တို့အဖွဲ့မရေရနေတဲ့တချင်းပစ်ဟဲ့ဟဲ့အစွာလေးလို့ဘယ်လိုပြရလဲဒီတချင်းကိုရေးတဲ့လူကတော့ကျွန်တော်ရဲ့ဘော်ဒါကြီးစာရင်းလို့ခေါ်တယ်ကိုစာရင်းပါလေအဲဘလိုကောင်းတာလေးလဲဆိုဒီကကိုကျော်ထက်အောင်နှစ်ကိုယ်ဝေးရတူတော့တော့နာမည်ကြီးဆိုကျွန်တော်ကဒီမျိုးစစ်ပံတကယ်ကြီးနေစုပြီးမျိုးစစ်ပံဆိုကျွန်တော်ဒီကဒီဂီတာကြီးတကယ်ကြီးတယောက်နေနဲ့ဘေးတော့တော့ဘေးလာတာဖြစ်သေးတယ်အဲ့လိုဆိုတော့ဆိုပါအဲ့ထဲမှာရိုးနေတဲ့ပုံစံလေးပါကျွန်တော်ဆိုခြင်းဘလို့တော့ဘလို့တော့တော့ဟုတ်ကွာကျန်းကျင်ရင်းနေတာဘလို့ကာရိုက်တာကိုချိန်အဲ့ကြောင့်တော့ကာရိုက်တာကြီးလည်းချိန်တာလေစပိန်ရှိရှိပြီးတော့ဟုတ်တယ်ကာရိုက်တာတစ်ခုပြောင်းသွားပြောင်းလဲသွားဒါပေမဲ့ကိုကောင်းစစ်တွေကအရင်နေဟွာဆိုဒီလိုပုံစံမဲဆိုချိန်တာသူအဲ့လိုမျိုးယောက်ျားလေးတယောက်ဖြစ်နေတော့အဲ့လိုမျိုးလွတ်လပ်လပ်ပေါ့ပေါ့ပေါ့ပါသူအဲ့လိုမျိုးချိန်တာအခုသူပြစ်ချင်တဲ့ဒါဒီဇိုင်းစပိန်လည်းရှိလာပြီဆိုတော့ခါလို့ရပြီစပိန်ဒီပါအေးကိုင်းနေကျန်းရံပဲခြိုက်ပါတယ်ဟုတ်တယ်ကိုင်းကြီးလေးကတော့အမှုရနေခြိုက်ဟုတ်တယ်ကိုင်းကအကျန်းတန်းနေပေါ့ခြိုက်ကျွန်တော်လည်းတစ်ခါကြိုက်ကျန်းရံလေးခြိုက်ပါတယ်ဘလိုမျိုးလဲဟမ်ကျွန်တော်စကျန်းတာကိုပြောတာကာရိုက်တာလေးကာရိုက်တာစကျန်းလေးအမှုတွေပဲရရပြောကြအောင်ဆိုကာရိုက်တာစကျန်းတာကိုရိုက်ချင်စိတ်ကြတော့အရင်နှုံးနေတယ်ပြင်းရုပ်ကလာလူချမ်းရုပ်ပေါ့ဒါပေမဲ့စိတ်ထားအရင်နှုံးနေစုံရတဲ့ကိုယ်လေးကိုဥပ္ပဝင်ตรงนี้ปิดแล้วไอ้กล้วยเนี่ยมันลงมาประมาณนั้นแหละไอ้เหล่านี้แล้วก็มาเล่นบอลสุแล้วบลาวติชินาได้มั้ยแล้วสุชินาดิซีบันกินน่ะดิซีบันกินหมดไอ้อ่ะคือเราโอเคกูบอลสิตัวอ่ะตะมู้สอยังอัจฉิจิอ่ะยังอัจฉิจิเราอ่ะเงยบ้องนี่สอยังตีเลยตะมู้สอรู้สิตัวจี้ไล่บ่ามาไม่ผิดตัวเลยกีตาร์นี่ตะละเนี่ยญาบัดสอเนี่ยบีอาตอกไปตัวเปล่าชินาอีเปล่าเราน่าท่องมีอ่ะตัวก็ไม่ตอกหรอกโอเคเราไม่ตอกผู้นี่ช่างได้วารินทุกกองมาเลี้ยงจองบ่เออทุกกองมาเลี้ยงแต่เราตะไคตุกอ่ะน้าท่องมีเบเตี่ยวก็ล้วนลุล้วนมาเลยเราไม่ติดเสียอ่ะครูเราตีใหญ่มาว่ะพี่ตีใหญ่เนี่ยยินเนี่ยตีใหญ่มาจริงๆเนี่ยตัวก็ละหาละนี่ซะชุบเตปูเนี่ยทีนะตะเกเรกูเนี่ยแม้นเตี่ยวแท้เว้ยกองมาเลี้ยงอ่ะเว้ยกูทาแก่โอเคอะแล้วโอเคเนาะโอเคอะแล้วโอเคตะเกเรตะเกเรเนี่ยຫນ້າລົງຫນ້າຈောက်ตะเกเรຈ້ວງຂັນအမြဲအရင်ချစ်တဲ့တော်တော်လူမချစ်တဲ့ဘာမဲ့တကယ်ချစ်ပြီဆိုရင်ကိုယ်ပဲထားခဲ့ကံဘာသာတာလဲတော့ဒီအင်တာဗျူးပါဒီအင်တာဗျူးပါဈေးပန်းကင်းတဲ့အင်တာဗျူးမဟုတ်ဘူးဒါပေမဲ့ညီလေးကိုကအားကြဒီလေးကခံစားမှုလေးကိုတင်ပေးလေစီနီယာရက်လာပြောနေတယ်ကျွန်တော်ခံစားခံအားကြတယ်ကျွန်တော်ကတော့ညီလေးကတကယ်အေးပါဒါပေမဲ့မျက်နှာပြောင်တာလေးတခုမျက်နှာတော့ရှယ်ပြောင်တာဘယ်လိုပြောင်မှန်းမသိဘူးကျွန်တော်အဲ့လိုလွတ်လပ်နေရတယ်ညီမကြီးတို့လည်းသိပါတယ်ကျွန်တော်အဲ့လိုလွတ်လပ်နေရတယ်တခုဆိုလို့ရှိရင်ခံစားနေရတော့မှအဲ့လိုမျက်နှာမှာမပေါ်ပြတတ်ဘူးတျောက်တဲ့အဲ့လိုမျိုးခံစားပြီးဆိုတျောက်တဲ့အခန်းထဲမှာအောင်းနေလိုက်တော့အဲ့လိုမျိုးပျော်ပျော်နေတတ်တာပေါ့ကျွန်တော်ရဲ့ဝမ်းနည်းမှုတွေကိုအဲ့လိုမျိုးဖုံးကွယ်ဖို့အတွက်ကျွန်တော်ပျော်ရွှင်ခြင်းဆိုတဲ့ဟန်ဆောင်ခြင်းနေလည်းအဲ့လိုပဲနေရတာပါသူ့ချီတုံတော့အဲ့လိုစိတ်ညစ်တဲ့ပုံစံမျိုးလုံးဝပုံတကယ်တူနာပြောလို့စိတ်ထဲမှာတော့ဘယ်လိုပဲပြေကျွန်တော်တို့အများနဲ့ live ပြီးစနေနောက်နေတော့အချိန်နဲ့ခဲ့ရတယ်အရင်ကြည့်ရကျွန်တော်တကယ်ရေးကောင်းပါလေးဆိုကောင်းမဆက်ဖန်နေအားအိပ်ပဲကျွန်တော်ဆိုသူ့တပ်ပုံတွေတောင်းတယ်မွေးနေ့ဆိုကျွန်တော်ကသူ့ဗီဒီယိုသုံးခေါ်ပြီးတော့ဗီဒီယိုချေပါလမ်းပြီးတော့ဒီလမ်းတောင်းပါကျွန်တော်တကယ်ကြီးနေအားအိုက်တယ်ပါအားအိုက်ပဲသူ့ကြော်ညာတဲ့ commercial သူ့ကြော်ညာတဲ့ product ကိုပဲတောင်းတယ်အဲ့လောက်ထိသူ့ကိုကြိုက်တဲ့လူရှိအဲ့လိုလားကြိုက်တာနော်ဒါပေမဲ့ကျွန်တော်ကြိုက်တဲ့ကောင်းပါလေးဆိုလို့ရှိရင်ကျွန်တော်မရဘူးသူပဲရတာနောက်တရားရှောက်ပြန်အဲ့ဆေးကျူးရမှန်မဟုတ်ဘူးသူပဲရတာအဲ့ဒါဘာစေးစွမ်းနေလဲတော့ကျွန်တော်လည်းမသိဘူးအဲ့ဒါသူ့သက်ဆေးကျူးတာရှောက်ပြီးစေးစွမ်းတော့ရှိရဲ့ซีซั่นတော့ရှိရယ်။ဟောပါလေးကဘာတော့ဘာလဲကြိုက်တာလေ။အဲ။အချိုင်ရောသူကသူ့ပုံစံတကယ်ကိုသူရမင်းသားတိုက်လို့တားဖြူလေးနဲ့သူမျက်နှာလေးမြင်ရရင်ချစ်ဖို့ကောင်းတယ်။ဒီတယောက်ကကြည့်လိုက်ရင်သူကဆွစ်ဖြစ်တယ်သူမျက်နှာလေး။အဲကြောင့်ဟောပါလေးကကြိုက်တယ်။ကြိုးနေတော့ဝမ်းနေလာပြီကျွန်တော်။ဟောချစ်နေတာ။အာမချစ်မချစ်ဒီပြင်းတော့တော့ချစ်လို့မရဘူး။နော်ညီကိုတွေပဲနော်။တကယ်ကျွန်တော်တို့ခင်မင်မှုကတော်တော်ကြာပြီ။ကျွန်တော်ချစ်တဲ့တပြုတ်ဆောင်တွေရဲ့မှာကိုကောင်းစစ်သွေးလေးပါတယ်။ဘာကြောင့်လဲဆိုတော့လေ၊ तू ကအဲ့လိုမျိုး
မော်ရာစိတ်အပြည့်အဝရှိတယ်ကျွန်တော်ဝမ်းနေနေပြီဆိုလို့ရှိရင်ကိုပေါင်းစစ်တွေဒီလိုဒီလိုတော့ရှိရတော့ညီလေးအဲ့ဒါတော့ဒီလိုလေးလှုပ်လိုက်ပါကွာဘာမှစိတ်ကမထားနဲ့ဆိုလို့ရှိရင်အဲ့သူအမြဲတမ်းကျွန်တော်ကိုဘယ်လိုပေါ့မလဲအားပေးတယ်အဲ့လိုမျိုးတခုခုဆိုလို့ရှိရင်အားပေးပေါ့မော်ရာစိတ်အပြည့်အဝရှိတယ်ကိုပေါင်းစစ်တွေကအနည်းဆုံးရှိဘူးဆိုရင်ခုနှစ်နှစ်နဲ့ရှစ်နှစ်အဲ့လောက်ရှိပြီအနည်းဆုံးကျွန်တော်လူပညာစလုပ်တော့ဆယ်ဟို2010ဆိုရင်ဒီမောင်စစ်သွင်းနေဆို2014 15 14 14 လောက်အဲ့လောက်အဲ့လောက်မှာစတည်လာဟုတ်ရှာမှုမရှိဘူးဒီကောမရှိဘူးညီကိုစိတ်ကအဲ့ဒီဟာအပြည့်ပဲသူဘယ်လောက်ပဲအောင်မြင်မြင်သူဘယ်လိုပဲပြည့်ကျွန်တော်ကတော့ဒီလူတယောက်ကိုပေါင်းလာဆိုတော့အောင်မြင်မှုတွေကြာရှုံးမှုတွေပေါင်းလာမှာဟုတ်ဒီလူတယောက်ရဲ့စိတ်ရင်းကိုပဲပေါင်းဟုတ်တယ်အဲ့လိုမျိုးရှိရဲ့အရင်တော့အဲ့ရောက်ညီလေးကောင်းမျက်စံဆိုအခုချိန်ကြီးလည်းညီလေးအဲ့ရောက်ညီလေးကောင်းမျက်စံမယ်လို့ပဲကျွန်တော်တို့ကအဲ့လိုမျိုးမရှိဘူးဟိုဘာနောက်ကခွင်းစားခွင်းပိတ်အဲ့ခုံပုတ်တွေမှမလို့ဘူးကျွန်တော်တို့ကြာမှာအဲ့လိုမျိုးငွေဘော်ရာတွေကလေအရင်ချစ်ဖို့ကောင်းတယ်ကျွန်တော်ချစ်ရတဲ့ဒီတရုတ်ဆောင်ညီကိုတွေလည်းအများကြီးရှိတယ်ဟုတ်ဟာပေးပြောကောင်းတယ်ရှင်ဆိုးပါနော်ဒီလိုပဲညာဆိုဂီတာရဲ့ဒီကီးတွေလွဲတော့လည်းဟုတ်လားလိုက်ပြည့်တွေ့ဂီတာချိုးတွေပြက်ဂီတာချိုးတွေပြက်အဲ့လိုကအဲ့လိုကျွန်တော်ညီလေးကအဆိုးရပါလောက်ရမှာအဆိုးလဲဝါသနာပါနော်ဆိုးလဲဝါသနာပါတယ်ကိုကောင်းစစ်တွေကကျွန်တော်တီးရဝါသနာပါတယ်ဂီတာဂီတာဟမ်ညောင်ပေါင်းလို့ရတယ်ဘန်ဒဘန်ဖွင့်လို့ရတယ်ဆိုတော့အဓိကကတော့ကျွန်တော်ပြောချင်တာကဒီကိုပွားရုပ်ရှင်ကာကြီးကကျွန်တော်တို့ဒီဩဂတ်စ်လ17ရက်နေ့ဆိုလို့ရှိရင်ရုံတင်ပြီကျွန်တော်ဒါကျွန်တော်ရဲ့ဒါချေရဲကျွန်တော်ကိုပေါင်းစစ်သွေးလဲပါဝင်တရုပ်ဆောင်ထားရဲဆိုတော့အဓိကအားပေးကြပါဦးเนาะလာရောက်ပြီးတော့အားပေးကြပါအောင်မျိုးဟိုဒါရုံတင်ပြီဆိုတော့ကျွန်တော်ကိုယ်တိုင်လည်းအခုဒီနေ့ကြည့်မယ်အားပေးမယ်ဘန်လစ်လစ်တီးရเนาะငါတော့ငါကခါညာအညာမိုက်စာရော့ကာကြီးဘရိုကာကရုံးကရုံးသမီးမောက်ရောကာလည်းရှိပါတယ်เนาะဆိုတော့အားပေးမယ်ပြိသက်တွေလည်းအချိန်ရရင်အားရင်လာရောက်ပြီးတော့အားပေးကြပါအောင်လို့ကျွန်တော်တော့ဖိတ်ခေါ်ပါတယ်ခင်ဗျာဆိုတော့ဒီဒီမာယုံရှင်ရောဒါရိုက်နေ2019ပါเนาะအများကြီးလည်းကြိုးစားထားတယ်တကယ်ဒီမောအဖွဲ့စည်းနဲ့အများကြီးကြိုးစားထားတဲ့အတွက်ကြောင့်တကယ်ကြည့်မယ်ဆိုရင်တကယ်ကားကောင်းတကားဖြစ်တဲ့အတွက်ကြောင့်လာရောက်ဖြစ်ပါတယ်ဒီနေ့ပါ